当机卡没得马赛路才到。第三个也是个，哎，我给你说呢。好，阿萨拉。没事，别没事，没事。好的嘛，啊，没这样的，下楼啊，到下楼，到个 James King， 他去嘛呢，对吧？他摸了没？他在哪呢？耶，哦，江西下楼的，他去嘛呢？အခုမှတ်ရရတယ်လေဟိုဗုဒ္ဓဘာသာဆရာတော်ကြီးကတော့အားလုံးသိကြတယ်ပဲနဲ့အရှင်အပညာတန်မိတောင်လေးဆရာတော်ကတော့ကိရေးရမှာအများဆုံးပူနေတဲ့ဆရာတော်ဖြစ်ပါတယ်။နောက်ဆရာတော်တစ်ပါးကတော့အာဘီရှော့ဒါယောက်ဩအင်္ဂလိပ်ဒါယောစီဘောနာအမြတ်မပြီးအောက်ပိုင်းအာအဲ့ဒါဆို sorry RC ဒါယောစီမင်းတို့မြန်မာပြည်အောက်ပိုင်းမှာဘီရှော့ဖိုးရစ်ဖြစ်ပါလေ။နာစီအကြောင်းအင်္ဂလိပ်ဒါစီအာဘီရှော့စတိုင်လို့ဖြစ်ပါတယ်ဒီခန်းအဘက်ချမ်းပါနာစီအတပါတပါကတော့အာဘီရှော့အော့ဂတ်စတင်အာအာဂျန်ဂျက်စတင်ဒီကဘီရှော့ဂျက်စတင်ဒီခန်းအဘက်ချမ်းအဒေါစီအစ်စ်အစ်စ်ဆက်ဆက်ပဲဖြစ်ပါတယ်ခုရှိတော့ဘူးလေတော့ဘယ်လိုရှိတော့ပဲညာဟဲ့ကတူကြလားအမောပါဖြစ်ဘူးအလောက်လေမဟုတ်ကြလားဝိဉ္ဇဉ်တပ်ပစ်တပ်ထူထူချိနော်ကြလားတပ်ကညောတော့ကညာတော့မှုတပ်ခုတော့နေမေတ္တာမခါတော့ချိဖို့ကောဖို့မေတ္တာမခါတော့ကညောတော့ကလူအခုနေတော့အဝနေလိုပါကညောတော့ကလူအတဆော့ဖဲလိုပါကညောတော့ကညာအတဖြစ်ဘူးဒီခါတော့အတပါခုမတ်ပေါ်တယ်ဒါကြောင့်မို့ခင်ယူလို့ဆိုမဲ့အစီအနေအလုံးကတောင်ကလေးဆရာတော့အမြဲတမ်းအားကိုးတယ်အားပေးတယ်အမြဲတမ်းနောက်ပြီးမှရှိတယ်ဒါအမှန်တမ်းပြောဒီနေ့ကျင်ကြတယ်ကဲပေးသားလေးဘောတော့ဘောတော့အမတရားကိုလက်ခံပြီးသားတဲ့ပုံစံဒီမှန်သမျှဒီနေ့ကဆက်ပြီးအမြဲတမ်းချုပ်နေတရားမယ်ချားတဲ့နေရာမှာရဲရဲတင်းတင်းနဲ့အပြေချာရမယ်ငါတို့တွေကတိုင်းရင်းသားပါဆိုကိုယ်ကိုကြည်ညာဆရာမလို့ဟုတ်လားငါတို့ကငါတို့တွေကအမြဲတမ်းတိုင်းရင်းသားဖြစ်နေပြီးတော့ဖြစ်ပါတယ်ဘာမှကြောက်စရာလည်းမလိုဒီတိုင်းမျိုးတည်ထောင်တာဟာဒူးတရတော့တမိသားစုတော့တည်ထောင်တဲ့တိုင်းမျိုးမဟုတ်ဘူးဆိုတာကိုလည်းသိစေချင်ပါလေငါတို့တွေကအကုန်လုံးညီညွတ်ပြီးသားဖြစ်ပါလေငါတို့ညီညွတ်ခြင်းကိုကြိုခွဲတဲ့ပုံစံတွေရှိရင်အဲဒီကြိုခွဲတဲ့စနစ်ကဒီနေ့ကစပြီးတော့ငါတို့ဖြတ်သိလိုက်ပြီဖြတ်သိလိုက်ပြီဖြစ်စရာမရှိတော့တဲ့အနေထားတွေအားလုံးငါတို့လည်းအကုန်လုံးတော်လန်နေပြီးသားဖြစ်ပါလေကဲရင်ဘာမှကြောက်စရာမလိုဒီတိုင်းမျိုးဟာလားတိုင်းရင်းသားတွေတီထောင်ဖန်ဆင်းရတဲ့တိုင်းပြည်ကြီးဆိုတော့အသိမပြည့်စည်ချင်ပါလေ။တဦးတယောက်တော့ဖန်ဆင်းရတဲ့တိုင်းပြည်မိသားစုတစုနဲ့ဖန်ဆင်းရတဲ့တိုင်းပြည်မဟုတ်တော့ဆိုတော့လည်းနားလည်စည်ချင်ပါလေ။နောက်တော့ကိနေအသိမပြည့်စည်ချင်ပါလေ။ရေနေလို့လို့ကြပကျွန်တော်တို့ရဲ့
ပြင်းတော်လည်းရတာအဆုံးသတ်သွားပါလားဒါမှမဟုတ်ဆက်လက်ပြီးတော့တော်လာရင်ကာလအတွင်းမှာပဲဆက်လက်ထားရှိမှာလားဆိုတဲ့သဘောထားကိုကျွန်တော်သိချင်ပါသေးတယ်ကျေးဇူးတင်ပါတယ်ဆိုလိုတာကဒီဒီချင်းပြီးလို့ရေးရဲရက်တန်တဲ့တော်လာရင်ပြတ်သွားပြီးအဲ့လိုတော့စဉ်းစားလို့တော့မရဘူးဘာဖြစ်လဲဆိုတော့ကျွန်တော်တို့လိုအပ်တဲ့ကျွန်တော်တို့အမျိုးသားလိုအပ်တဲ့အခွင့်အရေးတွေပြည့်ပြည့်စုံဆိုလို့ရှိရင်တော့ဒါရမလို့ဒါမဲ့အခုစဉ်းစားတော်လာရင်ဆိုတာအများအားရှိတယ်ဖြစ်ပေါ်တူတဲ့ပြောင်းလဲမှုတွေအများကြီးရှိတယ်တော်လိုင်းအများကြီးရှိတယ်ရှိနေပါပဲဒီတော့ဒီဥစ္စာစဉ်းစားချက်ကိုကျွန်တော်တို့သမတ်နဲ့စဉ်းစားလို့တော့မရဘူးကျွန်တော်ဒီကြေးရေးစဉ်းစားဘာလုပ်လဲဆိုတော့အားကိုယ်ရုပ်ကြီးရဲ့လက်ခံတဘောတော့အားပြီးသို့တော့ကျွန်တော်ဒီလိုဆွဲဝဲကြရတယ်ဒီအောင်ခိုင်ကတည်းကကျွန်တော်ဒီကြေးရေးလုံးကအောင်ရဖို့အတွက်ကျွန်တော်ဘာလို့ပြောလဲလမ်းကြည့်ချက်ဟိုကြားချက်ဘာလို့ဘလို့ရလို့ရှိပါတယ်咱们地广为广阔，以中国来讲，阿婆几个人，为了富，给他的爸妈，不忙活了，反正没为了干。这不，这不都，那个那个那个，我们马上成为两个，这不这多的，马上成了和平的铁夫，让夫妻你们俩，咱替，让爸婆咱替，让老婆老大的谈来咱们，啊，咱爸婆老婆为了来咱们家做 process is over。และธรรมทานวัดตอนนี้ก็ย่อติดพัดกระดุมตาเราก็ปักพุทธกัจจิเราซึ่งไม่ยากจะตรงนี้และเมื่อที่ตอนเราเปิดเต็มปากตรงนี้เนาะประชาชนได้รู้ว่าและเราที่เราการและธรรมทานวัดตอนนี้ไม่ได้มาเราเป็นที่เราตาจารจักรเลยโอ้ยทำไมถึงเปลี่ยนเราแค่นี้แต่พี่ธรรมะเราก็จะเสียมาโมลิโมมาดีโอ้ท่านเราฉันรู้กินยี่เนี่ยมาชีเด็กกินยี่เดียวကျွန်တော်တို့ကရင်ပြည်နယ်မှာရှိတဲ့တခြားဒေသကြီးမှာရှိတဲ့ကရင်တူအားလုံးကညီညွတ်ညွတ်နဲ့အစိုးရကိုတောင်းဆိုရဲဆိုရင်အစိုးရမပေးဘဲနဲ့အနေနေလို့မရဘူး။ဒါလူစုတရားကိုကရင်တို့ကလုံးသိရဲ့ခြံတာ။ကရင်မျိုးကိုတရားဝင်ဖြစ်တရားအသေးဖြစ်နဲ့လက်ခံပေးပါလို့ပြောရင်အခွင့်အကောင်းဆိုတာကတစ်ချိန်လုံးပေးနေတာမဟုတ်ဘူး။ပင်နေတဲ့အချိန်ခါလေးမှာငါတို့ရယူရမယ်အဲ့တော့ရယူလို့သိနေပြီလို့ဦးစီးနေရမြင်ပါခရီးနေညရင်ခရီးခံပါမယ်ဒါဆိုတော့ဒီတိုင်းတိုင်းပဲဒီအားလုံးဒီနေ့ဒါကြတဲ့ကိုယ်စားလေးအားလုံးခရီးယူနေဆွေးနွေးလိုက်တဲ့အကြောင်းအရာလေးအားလုံးကြည့်လိုက်လို့ဆိုရင်အားရပါရဘာလို့မှအတံမချရဘူးအဲ့ဒီအတံမျိုးတွေဟာခရီးနေအတွက်မကြည့်ဘူးဆိုတော့ခရီးနေအားလုံးနားလေသိပါဆိုလိုချင်တာကနိုင်ငံရေးကိုနိုင်ငံရေးနဲ့ဖြည့်ချင်းတဲ့နေရာမှာတတိရှိမှုလိုပါတယ်ဒီတတိယသူရဲဘောကြောင့်တတိမဟုတ်ပါဘူးအဓိကကတော့ငါတို့တွေကဘာနဲ့ဒီတိုင်းပြည်ကိုငါတို့ရဲ့အဖြစ်ရေဘယ်လိုပုံစံနဲ့ရနိုင်မလဲကိုယ်ပိုင်ကဆုံးမြတ်တိုင်းဒေသနိုင်ငံတော်အစိုးရကပြတ်ခတ်လို့ပြလိုက်ခဲ့ပြီငါတို့ဒီတိုင်းသားလူတွေအတွက်ဖြည့်ရလားဒါမှမဟုတ်ဒီနေရာလေးမှာအပြစ်ပြောဆိုစရာတွေနည်းနည်းပြောပြလိုက်ပါလားနိုင်ငံရေးဒီနာကဒီအချိန်ကမှပွင့်သွားပြီပွင့်သွားတဲ့ဒီငြိမ်းချမ်းပွင့်သွားတဲ့ဒီနိုင်ငံရေးဒီနာကိုကရင်တိုင်းသားလူတရားလုံးစုပေါင်းပြီးတော့ဘာလို့ရမလဲလက်မထိုးပြီးတော့ကရင်ပြည်နယ်အတွင်းမှာငြိမ်းချမ်းရေးကရင်လူထုတရားလုံးရဲ့ငြိမ်းချမ်းရေးကရင်အားလုံးရဲ့အခွင့်အရေးလာလာ